กูมิงลาเมิงลาวะพูดที่มาปามีจ่าตัดเนี่ยอะไรบ้างครับเอากูว่าว่า Master English บ่ English มามา Apply English Studies บ่เนาะที่มาสนอ AES ลูกขอเราเอากูนำไปบอกอีกว่านำไปยิ่งสายนนำไปเวียนทบเวียนตรงนี้ติดจามแถมเอากูดี KNU ที่มาเนาะตัดแถมมาไปอาใจตรงไหนใจตรงนี้กูအကျိုက်ဆုံးကတော့ဟိုဒါတော့ဟိုအခုအတွက်ပရမောက်ဆုံး international ဟိုနှမိုင်းနန်းနေအပြင်ထွက်ပြီးတက်တာဆိုတော့ဟိုဒါတော့ဟိုတခြားနိုင်ငံတွေမှာလည်းရှိမှာပေါ့နော်ကြိုက်ကြတော့ service တွေရောအကုန်ကြိုက်တယ်သူတို့ပေးရဲ့ student ဘာ service လဲ library တို့ပါတော့ပေါ့ library တို့ပါတော့ကြိုက်တယ်ရရဟိုပေါ့ဒီကျောင်းနဲ့24နိုင်ညီဝင်ထွက်ပြီးတော့ကိုလို့ချင်တာလုပ်လို့ရလုံးဆက်ရှိရလုပ်လို့ရတယ်ပေါ့နော်အားလေးကြိုက်တယ်ပြီးတော့ကျောင်း atmosphere ကလည်းကြိုက်တဲ့ထက်မှတော့ပါပါတယ် KMUD တီမှာပေါ့နော်ရတဲ့အစားအသောက်နဲ့ပတ်သက်ပြီးပြောချင်စားတော့ကတော့အရင်ရော recommend ပေးပါအစားတော့အစားတော့ကလည်းစမ်းရလည်းအများကြီးမရှိဘူးအများကြီးမရှိဆိုဟို3လောက်စားလိုက်ရိုးသွားပါတော့เนาะအရသာလည်းဟိုသူကတော့ဟိုလူတိုင်းအတွက်အဆင်ပြေအောင်ချက်ထားဆိုတော့ဟိုဘယ်လိုမှမယ်ပုံမှန်ဘိုင်ဝိုင်အောင်ကတော့အဆင်ပြေပါတော့ရှာရတော့ခံချင်တော့ဒီနာဟိုဒီဟိုဖူကောက်နေမှာတော့စားတာအကြောင်းပြန်ဖူကောက်နေမှာတော့စားတော့ပူကောက်ဟုတ်ကဲ့ဟုတ်ဒီမှာတော့ fun fact တစ်ခုရှိရပါတော့ဒီအကြောင်းကကန်တင်ကို KFC လို့ခေါ်တယ် KFCအမ KFC ဆိုင်တော့မရှိဘူး။ဒါကင်မွန်ကော့ဖူကောက်မလို့။အော် KFC ဟောဘီ။အဲ့ဒါဆိုရင်တော့အရင်တော့ကြာငါတို့ KFC သွားမယ်ဆိုပြောပါ။ငါမှလည်းခဲ့တာဒါ KFC ပဲ။ဟောဒီကျောင်းနဲ့ပဲကင်မွန်ကော့။ Yeah ကင်မွန်ကော့ဖူကောက်။ KFC okay ။ဟိုဒီမှာဟောနော်။နောက်နောက်ရတာတခုရှိမှတင်တယ်။ကျွန်တော်ထင်တာသိရပါမြန်မာပြည်ကထွက်လာပြီးတော့နိုင်ငံခြားကျောင်းသားတက်တယ်ဗျာ။တကယ်တမ်းရောက်လာတဲ့ခါကျတော့ထိုင်းကမြန်မာပြည်တချို့အရာတွေသိမကွာဘူးဗောနော်။အဲ့ကြောင့်ငါတခြားနိုင်ငံသွားခဲ့ရင်ကောင်းသားဆိုပြီးတော့အဲ့လိုမျိုးခံစားချက်တွေရှိတတ်တယ်ပေါ့နော်အကိုဒီ KMUD လာတဲ့ခါပါနောင်လိုက်ရရှိတယ်နောင်လိုက်ရဆိုတော့ဟိုကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာပြောနေတဲ့ language ကတော့တော်တော်နောင်လိုက်ရပေါ့နော်နောင်လိုက်ရဆိုတော့ကိုယ့်ကိုယ်လည်းနောင်လိုက်ရလို့ကိုယ့်ရဲ့ summit ချိုက်လည်းရှိတယ်ဘာလို့ဆိုတော့ကိုယ်အရင်ကထိုင်းစာတင်ဖို့အခွင့်အရေးရခဲ့မှမတင်ခဲ့ဘူးပေါ့နော်ဟိုအ ਨੇ ဆုံးပြဟိုထိုင်း series တွေပါတယ်ကြည့်ပြီးတော့တချင်းနဲ့ထောင်ပြီးတော့တင်နောင်မှရတယ်ဒါပေမဲ့ဟိုဘန်ကောက်လိုနေရာမျိုးမှာကျတော့တော်တော်များကအင်္ဂလိပ်လိုမပြောကြဘူး။ကျောင်းထဲမှာတော့ကို faculty မှာကလွန်ရင်ဘူးမှအင်္ဂလိပ်လိုမပြောကြဘူး။ဆိုတော့ရတတော်အခက်တွေ့ပေါ့နော်။အာအကဲတကူက English speaking country တခုကိုသွားမှဆိုရင်တော့ဒီထက်ပိုပြီးတော့အဆင်ပြေမယ့်ကိစ္စလူရှိမှာရှိလာမှာပေါ့နော်။အဲ့ဒါတော့နောင်တရတာ။ကျန်တာတော့ကျောင်းနဲ့ပတ်သက်ပြီးတော့နောင်တတော့ trade ထူတော့မရှိပါဘူး။ဂျာတေဘူးတော့အရန်ပူပဲပေါ့နော်။မိုင်းနဲ့ထပ်ကိုပူပူပဲလုခံစားရတယ်။ဟုတ်ပါဟုတ်ပါ။ဟုတ်ကဲ့။အဓိက language ခုပေါ့နော်။အဲ့ဒါဆိုတော့ဟိုထိုင်းလို့တလုံးလာမဟုတ်ပါဘူး။အခက်ခဲတယ်ပါအခက်ခဲတယ်ပါသိလားစวัสดีครับ or thai thai ครับ mimika yeah အဲ့လိုမျိုးပေါ့နော်ဟိုဒီခါလေးဟိုဘတချို့ဒီဈေးတွေဝင်တော့သူပြောကနားလဲပြန်ပြတ်သေးမှာ7 element သွားမှဆိုရင်တော်တာမမကတ်ရှိတာဆိုရင်နားလဲပေါ့နော် age မှာလာတော့ပါလို့ပြီးရင်ဒီခါလေးကျရင်ဟိုဈေးရသွားရင်ဒါပေါင်းထည့်ပေးရမှာလားသူပြောရင်နားလဲပေါ့နော်ပြန်ပြတ်သေးတော့ချားရမိုက်တာရဒါပဲတည်ရပေါ့ချားရမိုက်တာဒါပဲတည်ရပြီးတော့ thai မှာလဲတကူပေါ့ကျွန်တော်လာတော်တော်များကျွန်တော်ပါဝင်ပါတော့လာရင်စကားမပြောတတ်ရင်တော့ခြေဟန်လက်ဟန်အမူအရာလောက်ရင်တော့တော်တော်ဆင်းရဲသွားမယ်ဒီသွားမယ်ကြွကြွေးကြွကြွေးရဲ့အဲ့လိုမျိုးဟုတ်တယ်ဒီမှာတော့ဟိုတခုဘာကောင်းလဲဆိုမြန်မာဝန်ထမ်းတွေလည်းရှိတာမြန်မာဝန်ထမ်းတွေရှိတယ်မြန်မာဆိုင်နေဆိုရင်တော့အဆင်ပြေပါမြန်မာလိုပဲပြောတာဟုတ်တယ်ဟာမရှားပါဘူး KMUTD ပါဝင်တခြားကျောင်းတွေရောတက်ဖို့စဉ်းစားနေတဲ့လူတွေရှိတော့တယ်သူတို့ကအကိုရောက်ပြီးသားလူတယောက်နေတယ်ဘာပြောချင်လဲyeah community la ma sin no welcome bo no chu so ba bo ko chao ma la ne do bo bo da mae ho ko ko ne kai ma kai do sin sa bo no kai ma kai so ra chao ho chao adika chao location bo tacho wa cha do di myo di city life ko ayan enjoy phi chin ne lu ngai re sin no di chao ne ayan a sin phi chin ma bi bo so chu lon kong no ho wa ro di tacha chao ne lu myo myo le kaung ma ma shi bu bo no ho di ko myo a song ban mok the yo yau la ban mok the yau la do di chao na ma be ni ya me so yin ho ko a pyin thwa bo ta ta a chain pi အဲ့လိုမျိုးပေးနိုင်မယ်ဆိုရင်ဟိုဘတ်က20လောက်စီးရဆိုအဆင်ပြေလားပေါ့နော်ပြည်ရဆိုတော့ welcome ပေါ့ကျန်တာတော့ဘာမှပြဿနာမရှိဘူးဟိုကျောင်း facility တွေကတောင်းတဲ့ကျောင်းအများကြီးတက်မကွာဘူးဟိုတင်ကြရဲ့ quality ဘန်းကလည်းဟို KK မို့ဆိုလည်းဟို top 5 top 6တဲမှာပါရဆိုတော့ဟိုတင်ကြရဲ့နဲ့ပတ်သက်ပြီးတော့ဘာမှပြဿနာမရှိဒါပေမဲ့နေထိုင်မှုနဲ့ပတ်သက်ပြီးတော့ကိုကကျောင်းသားမှာပဲနေပြမယ်ဆိုရင်မျိုးနဲ့လည်းဝေးသွားမယ်အဲ့လိုမျိုးကိုနေနိုင်လားပေါ့နော်ဘာလို့ဆိုညဒီ central ရောဘက်ကိုသွားမယ်ပေါ့ factory monument ဘက်ကိုသွားမယ်ဆိုတော့အနည်းဆုံးကား20လောက်စီးရ PDS ဟိုလက်လုံးအားမရှိဘူးဆိုတော့အဲ့ဒါကြီးကိုကအဆင်ပြေရဆိုတော့ welcome ပါပေါ့ကျန်တာတော့အဆင်ပြေပါပါအဲ့ဆိုမြို့ရဲသွားမယ်ဆိုတော့နည်းနည်းတော့ဟိုခီးရကြန့်ကြနိုင်တယ်ပေါ့နည်းနည်းဝေးရတော့တော်တော် weekdays weekdays မနက်ပိုင်းထွက်မယ်ဆိုရင်တော့မနက်7နာရီလောက်မှဒီကကားစီးမယ်ဆိုရင်လမ်းမှာ7နာရီလောက်ကြာပါလိမ့်မယ်ဒါတော့ तू က bus ကားကတိုးလမ်းပေါ်ကတက်တာမလို့တိုးလမ်းပေါ်အမြန်လမ်းပေါ်ကတက်တာမလို့
อ่ะส่วนยินดีดีแคมปัสอันนี้น่าเป้าหมายจริงมั้งดีมาเว้ยนี่ยังไม่สุดเลยผมมาตัวตัวเลี้ยงเนี่ยตัวซ่าเนี่ยชอบตัวเนี่ยดีนี่น่ามองรู้เลี้ยงยังไงบ้างใช่เลี้ยงยาปัสยาดูไม่ใช่ไหมมุกท้าใช่ใช่แต่เราบุกท้าฟันส์ว่าบุกท้าฟันนี่พอเลยเพื่อจะเราดีแบบหัวลูเดสดีหัวบ่ยามาดีลูกก็ลาพันปะข้อลูกขอไอเนี่ยมาลูเดสน้าด้วยมาส่วนที่เป็นเนื้อสัตว์ซีฟู้ดสายยันนั่นไม่จีเวนยันนี่เป็นส่วนต้านของสีไอเป็นเนื้อสัตว์ซีฟู้ดสายเชียยังเก่าเนี่ยไอ้ลูเดสตัวพอมาเป็นสีหัวเราใหญ่ยกเชียงเราไทยสกาเนี่ยไปจีโรยามาก่อนเนาะเอาละไทยว่าแบบอังกฤษเนื้อเดฟมาเปล่าอังกฤษเนื้อเดฟมาเปล่าว่ามาเปล่าจังหวะจีนเรามาเปล่าไอ้ด้วยยกเชียงจีมาส่วนหนูเรียนไปยังตัวมาบ่เนาะไอ้เรื่องมีอะไรสิไอ้พี่จังอาซาลูมาส่วนที่เจ้าหน้ามาแบบที่หัวอาซาคุยตะคุชิไอ้มาอาซานี่บ้องส่งลงใหญ่ชอคานี่บ็อกซิ่งที่พอลงกองลงใหญ่บ่เนาะအဲ့လိုမျိုးလုပ်လို့ရနေရရှိပြီးရင်ဟိုဘက်မှာဆိုကျွန်တော်တို့ဒီဈေးနှန်းနေရရှိဟိုရောက်ကွက်ကတော့စီတယ်ဟိုကျွန်တော်စားဖို့တောက်ဖို့အတွက်ကလည်းမပူပါဘူးဟိုဝယ်ဖို့ချမ်းဖို့ကလည်းနားမှာဟို lotus တွေဟိုမက်ခရိုတွေရှိမော်ရီလည်းရှိမော်ရီလည်းရှိအဓိကတော့နှစ်ပြောလို့ပေါ့နော်ကိုကဟိုဟိုဒီ central wall လိုမျိုးတပ်ပုံအားလိုက်ရခြင်းနဲ့ shopping mall လိုမျိုးတော့ဒီနေရာမှာမရှိဘူးပေါ့နော်ဒါတော့ခုနကပြောရုပ်ရှင်ကြည့်မယ်ဆိုရင်အာကျောင်း central bar တို့ပြန်သွားအဲ့လိုပြောရရှိအဲ့တငယ်ချင်းနဲ့တွေ့မယ်ထားပါဟိုပန်ကဩဒီမိုင်းနဲ့တငယ်ချင်းနဲ့လာလဲဆိုဒီဘက်ဘမ်းမဘတ်ဘူးမလာလဲချင်းမှာအဲ့တော့ပျော်ရဲပြန်သွားအဲ့လိုဟာတွေ့ရရှိရပါဟုတ်တယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါ